အခုပြပေးမှာလေဒီဂိတ်ပြအင်းကြီးပေါ့နော်ရယ်ဒီမိတ်တွေထွက်တယ်လေအဲ့လိုမျိုးဂိတ်ပြအင်းကြီးပတ်တန်လေးပြပေးမယ်နော်တူအားကြတော့ဒီအင်းကြီးမျိုးအားကြတော့လေဟိုဆွဲသားပေါ့နော်ဆွဲသားနဲ့ရတော့အဓိကချက်တာပေါ့ဟိုဆွဲသားနဲ့လှတယ်ပြီးတော့အပါးသားလေအပါးသားပြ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 အီးအသားလေးပေါ့နော်အဲ့လိုမျိုးနဲ့ပဲလိုက်တယ်ဟိုလိုပိတ်စာအထူကြီးတွေနဲ့ဟိုပိတ်စာကြီးတွေနဲ့မလိုက်ဘူးလေန
ပေါ့တကယ်လို့လက်မနဲ့ညှက်မယ်ဆိုလို့ရှိရင်တော့ဟိုပတ်တမ်းမလို့ဘူးလေပိဆာပေါ်မှာပဲတန်းပြီးတော့ညှက်လိုက်လို့ရတယ်ပေါ့ဒီလားဟိုပါလေပိဆာကိုဒီလိုခောက်ချိုးချိုးလေခောက်ချိုးချိုးပြီးတော့တခါတယ်ပိဆာပေါ်မှာပဲဆွဲပြီးတော့ညှက်လိုက်လို့ရတယ်လေနော်ဒါလေးကိုကြတော့လက်မနဲ့ညှက်ပြမယ်လေနော်အဲ့လိုမျိုးဆိုတော့ဒါလေးကနောက်ချမ်းပတ်တမ်းဖရိတ်လေးပေါ့ကိုလိုချင်တဲ့အရှည်ရှိမယ်ကိုလိုချင်တဲ့အရှည်ရှိမယ်ကိုလုံးအတိုင်းနဲ့ပေါ့နော်မူရင်းပတန်ဖရိတ်လေးပေါ့အဲ့ဒီကနေပြီးတော့နံပါတ်1ချက်ကတော့ဆက်လုပ်ရမလဲဆိုတော့သူကဒီပခုံးကနေလေပခုံးကနေငင်းမြောက်တောင်တက်တက်ပေါ့နော်ပခုံးနဲ့တန်းတန်းငင်းမြောက်တောင်ဆွဲထားလိုက်သူကဆွဲချပြီးသွားလို့ရှင်သူကလက်စကားဆိုရင်တော့ပိုလှတယ်ခုနပြတဲ့ဟာလေးကဓာတ်တူလေးလေဓာတ်တူကျတော့တိတ်မကားဘူးပေါ့နော်ဒါဆိုတော့လက်စကားလေးအခုယူမယ်ပေါ့လက်စကားယူမယ်ဆိုလို့ရှိရင်30စင်တီမီတာနဲ့ဆို30ပေါ့နော်လက်မနဲ့ဆိုရင်17ပေါ့နော်17 17ခွဲလောက်ပေါ့နော်နော်အခု17လောက်ယူလိုက်မယ်နော်17ပေါ့ဒီဟာလက်အရှည်ပေါ့ဒါကကိုလိုချင်တဲ့လက်အရှည်လက်အရှည်ကဘယ်ကနေတိုင်းလိုက်တာလဲဆိုတော့ဒီပခုံးထိပ်ကနေတိုင်းလိုက်တာနော်အဲအဲ့ဒါရပြီဆိုလို့ရှိရင်တို့ကလေဒီဘိုင်နာကလေဒါကခါမြင်กว่าเนาะဒါကရင်မြင်ဒါကခါမြင်လေဆိုတော့အခါကျတော့တို့ကခါအထိပဲလာပြီးတော့ကားပြီးတော့ဒီခါအောက်ကလေးမှာစီစီလေးလေစီစီလေးလိုချင်တယ်ဆိုလို့ရှိရင်တော့ဟိုဒီခါမြင်အထိပဲဆွဲမယ်အဲ့လိုမျိုးမှမဟုတ်ပဲねအောက်အထိဆွဲလဲရတယ်ဒါတော့ကိုယ်စိတ်ကြိုက်ပဲလေเนาะအဲ့လိုမျိုးဆိုတော့တို့ကခါမြင်အထိကိုဆွဲလိုက်မယ်ဆွဲမယ်ဆိုလို့ရှိရင်ခုနလက်အရှည်မြင်တဲ့ဒီခါမြင်တဲ့ဒီလိုလေးဆက်လိုက်မယ်ဆက်ပြီးသွားလို့ရှိရင်ဒီတောင်းကနေလေဒီတော့ကနေဘယ်လောက်ဆင်းလဲဆိုတော့2 cm ပေါ့နော်ဟိုက6စိတ်လက်မနဲ့ဆိုရင်6စိတ်ဆင်းမယ်စင်တီနဲ့ဆိုရင်2 cm ပေါ့နော်2 cm ဆင်းလိုက်မယ်ဆင်းပြီးသွားလို့ရှိရင်အဲ့ဒီအမှတ်ကလေးဒီပခုံးထိတ်နဲ့ကိုဒီလိုမျိုးလေးလာပြီးတော့ကပ်လေးနဲ့ပခုံးထိတ်နဲ့2 cm ဆင်းထားတဲ့6စိတ်ဆင်းထားတဲ့နေရာလေးနဲ့ကိုဒီလိုမျိုးလေးဝိုက်ပေးလိုက်ပဲပြလိုက်မယ်ဆိုလို့ရှိရင်ရပြီအဲ့ဒါအဲ့ဒီပတ်တန်ရတာလေးပဲလေနော်သူကဟိုဟာဆက်နင်းတတ်တဲ့လူဆိုလို့ရှိရင်လေ15မိနစ်နဲ့ပတ်တန်လေးညှက်ပြီးအင်ကြီးလည်းချုပ်ပြီးပေါ့နော်15မိနစ်လောက်ပဲကြာတယ်ဒီအင်ကြီးရဲ့ချုပ်တဲ့ဟာပတ်တန်ဆွဲပြီးမှလေပတ်တန်ဆွဲပြီးချုပ်ပြီးမှ15မိနစ်လောက်ပဲကြာနော်ဒါလေးကိုနည်းနည်းလေးခြေပြီးတော့ညှက်လိုက်ဒါဆိုရင်နောက်ချမ်းလေးရပြီ။ခြေချမ်းလည်းအဲ့ဒီတိုင်းပဲလေ။နော်နောက်ချမ်းလည်းဒီလိုလေးရပါမယ်။ဒါဆိုလို့ရှိရင်ခြေချမ်းလေးပေါ့။ခြေချမ်းကလည်းခုနလိုပဲလေ။နောက်ချမ်းအတိုင်းပဲလေနော်။ခြေလေးရ။ခြေချမ်းကိုလည်းနောက်ချမ်းအတိုင်းပဲ။ပခုံးကနေပြီးတော့ပခုံးမြင်းကနေပြီးတော့ဟိုဘက်ကိုဒက်မြင်းတစ်ကြောင်ဆွဲချလိုက်မယ်။နောက်ချမ်းအတိုင်းပဲဟိုဘက်ကိုကျေလေးမျိုးရောင်းဆွဲချလိုက်เนาะခုနကတော့ဒုပခုံးဒီထိတ်ကနေပြီးတော့လက်အရှည်ကိုဘယ်လောက်ယူခဲ့လဲ17เนาะ17ယူခဲ့တော့ဒီမှာနောက်ချမ်းယူခဲ့တဲ့လက်အရှည်ယူလိုက်ယူပြီးတော့ရင်ခုနခါမြင်းအထိပဲဆက်ခဲ့တာဆိုတော့နောက်ချမ်းအတိုင်းပဲရှည်ချမ်းကိုလည်းခါမြင်းအထိပဲဆက်เนาะဆက်ပြီးတော့လို့ရှိရင်ခုနကတော့2 cm ဆင်းခဲ့တယ်เนาะ6စိတ်ဆင်းခဲ့တယ်เนาะ2 cm ဆင်းခဲ့တယ်အဲ့လိုပဲရှည်ချမ်းမှလည်းအဲ့ဒီတိုင်းလေးပဲဆင်းပြီးဆင်းပေးပြီးတော့လို့ရှိရင်ဒီပခုံးထိတ်နဲ့ဒီဆင်းထားတဲ့အမှတ်ကလေးနဲ့ကိုဒီလိုမျိုးလေးကပ်လေးနဲ့ကိုွေးပေးလိုက်နော်အတွိုင်းလေးအဲ့ဒါလေးကိုညှက်မယ်ဒါလေးကလွယ်လွယ်လေးပဲလေနော်ဆွဲသားနဲ့ဆိုတော့ဘာမှလက်ချုပ်တွေပါလေမလိုဘူးလေဆံမင်းလောက်ဒီအင်းကြီးကညှက်လဲပြီးချုပ်လဲပြီးနော်
ลาเลลาเลยป้องมีเลยนะสุดไล่เลยป้องมีชีเลยนะสุดไล่เลยนะแต่สุดท้ายก็ชีจันเลยยาตัวนี้ชีจันยาตัวเราตู้ปะคงปะคงเนี่ยที่ก็มีตัวไล่ไหมนี่มีตัวไล่ไหมสุดเลเวนเราโกใจตลอดวะเนาะโกใจตลอดเฉยเลยกูประมาณเลเวนเบลเปล่าเฉยไหมเนี่ยเบล 1.5 ลาวเชมเลยสุดเลยเชว่าปุ๋ยโลเจนละเอาไว้โลเจนละกูใจตลอดเลยไปดิเนาะเลเวลเลยเชล่ะเชฟดีตัวโลเชียนบาลอมเลยสุดเราปะคงเลยโลเชียนด้วยละเนาะปะคงปะคงด้วยโลเชียนด้วยไหมปะคงด้วยไหมปะคงด้วยพี่ตัวโลเชียนแล้วเอาไว้แล้วเอาไว้จ้ารู้กูยังแล้วเอาไว้บ่เนาะกูประมาณบาลอมเลยสักเดือนละสักเดือนละกูยังแล้วเอาไว้บ่เนาะสักเดือนสุดโลเชียนเลยเช่าบ่เนาะกูยังแล้วเอาไว้แต่บุ๋ยชีเดอได้ที่แล้วเอาไว้เลย มาทาไรดูยูนี่ตาวีดอแล้ววาเลวมาทาไรมาทาวีดอลูเชนปะคงด้วยเนาะปะคงด้วยวีดอลูเชนดีเล็กเลี้ยวดีลูดีเวตาลิ้นนักเข้าอุลิเตฟีเนียวีดอลงละเนาะเล็กเลี้ยวลงละลงวีดอลูเชนเอาหน้าเดียวพิฆาเนาะเอาหน้าเดียวพิฆาเตฟีเข้าวีดอลูเชนเบย์ด้วยไรอาสุดเดียวมีอะไรวีดอลเนาะดูยูนี่ยากนะสุดเอเยนซงกว่า เอเยนซงที่ปะคงเลี้ยวด้วยไรเด้เนาะปะคงด้วยวิโรดีและเอาหน้าลีเข้าไรเด้เข้าวิโรดีเอาหน้าลีเข้าเนาะเอาหน้าลีเข้าวิโรดีด้วยไรเลเวนก็ไรเลเวนนี่เล็บยังพี่ไรสุดเลยเช่นนี้ไม่ยากเนาะเลเวนนี้